ကဲတော့ကျွန်တော်ဒီနေ့နှင်းကင်းမလေးတစ်ဖက်ကတော့ကျွန်တော်ဗီဒီယိုဖိုင်တင်နေချင်းတော်တော်လေးတော့နောက်ကျသွားပါလေမနေ့ကကျွန်တော်သွားပြရလေရှိရတယ်အဲ့တော့ကျွန်တော်ဘက်ကတော့နောက်မှသတင်းတွေအများကြီးကျွန်တော်ပြန်ပြီးတော့ဖွင့်ပြတော့မှကျွန်တော်အရေးကြီးတဲ့သတင်းတွေ၃ပုဒ်ကိုပဲအချင်းချင်းပြီးတော့ဖတ်ပြသွားဖို့ရှိပါတယ်အဲ့တော့ပြေဦးလေးမှနေတဲ့ဟိုဘက်ရက်ကောကဘောမအောက်တန်းစားနားလပိန်းလုံးလေးလိုင်းမောက်တက်ပြီးတော့ငုံကြွေးတဲ့အတိုင်းပဲအခုဆိုရင်ကျွန်တော်တိုက်ပွဲတွေဟာပြေဦးလေးအနီးကဝုတ်ဝန်ကိအနီးမှာတိုက်ပွဲတွေပြင်းထန်နေပါတယ်ဆိုပြီးတော့မြန်မာနိုင်ငံကဖော်ပြထားပါတယ်ဘုံစစ်စေးကအနီးမှာတနက်တညစတိုင်းကြားနေရပြီးတော့ပြည်ဦးလီမျိုးအထွက်ဧကသတောင်းချံမှာလက်နေကြီးလေးလုံးလဲလှမ်းပစ်ခတ်ကြောင်းဝုံဝုံကြွေးရမှာအမျိုးသားတူကပြောပြထားပါတယ်ဝုံဝုံကျွန်တော်တို့စစ်စေးကိန်းနဲ့ DSA အပါဝင်စစ်တပ်ကလူများရှိကပြည်ဦးလီမျိုးရင်းဒီကားလန်ခီးပြင်ကျွန်တော်နိုင်ခွေးခန့်သာကွာဝေးပါလေဆိုတော့အဲ့တော့ဘုံမအောက်တန်းစားတွေလိုင်းမုတ်တက်ပြီးတော့ငွေကြီးရအောင်ကျွန်တော်ပြည်ဦးလီမှာမနေရအောင်ကျွန်တော်တိုက်ပွဲတွေပြင်းထန်နေအခုဆိုရင်တော့ပြည်ဦးလီဂိန်းသားဒီအောင်ရောက်လာပြီဆိုပြီးတော့ဒီမှာတော့ဖော်ပြထားပါတယ်အဲ့တော့ဒုတိယသတင်းပေါ်ကတော့ကျွန်တော်ရှမ်းမြောက်မှာ hiking ကျွန်တော်တို့အပြစ်ခတ်ရစဲရင်တဘောတူညီချက်ကိုတအားကျွန်တော်တို့ TNL လေးကချိုးပေါက်ပြီးတော့ထိုးစစ်စီနေပါသဖြင့်အဆိုပါထိုးစစ်ကိုကျွန်တော်တို့ hunter ပေးရန်စစ်ကောင်စီကတရုတ်ထံကိုကျွန်တော်တို့အတီးပေးတန်ကြားတောင်းဆိုလိုက်ကြောင်းကိုနေပြီးတော့စစ်ဖက်သတင်းရင်းတွေကသိရပါတယ်အဲ့တော့မြမငင်းငင်းရင်ချောင်းဝင်ပေးရန်တမထားကိုကျွန်တော်တို့ပြောင်းရင်းသိမ့်စိန်ထံမှသတင်းတရုတ်ကောင်းဆောင်များတို့စစ်ကောင်စီကသတင်းစကားပါလိုက်ပါလို့ဆိုမနေ့ကလည်းကျွန်တော်တို့ဒီပြောင်းရင်းသိမ့်စင်တရုတ်နိုင်ငံကိုသွားဖို့ထောက်လို့ဒီကောင်လေးရှမ်းမြောက်တိုက်ပွဲ1027ဒုတိယလိုင်းမှာတတော်လေးကိုအရှုံးရှုံးနေဆိုတော့တိတာကိုကျွန်တော်ပေါ်လေနေပါလေအဲ့တော့ပထွေးကိုသွားပြီးတော့ဒူးဖက်မတဲ့တောင်းမှန်ပြီးတော့လောက်ပေါင်းသားတို့ကူညီပါဦးခေါကောင်လေးကတော့အသေးကိုစုံနေပြီဆိုပြီးတော့ဂျာဝင်ရှင်းဆက်ပေးပါအောင်ဆိုပြီးတော့ဒီကောင်လေးဘလောက်ကြောက်ချီးပန်းလဲဆိုကိစ္စလို့ခေတ်သစ်မီဒီယာဖော်ပြထားတာပါအဲ့တော့တတိယကျွန်တော်သတင်းပုတ်ကတော့ TNL ရဲ့သိမ့်ပိုက်ရရှိထားတဲ့နောင်ချိုခမရတတိယငါတက်စကမ်းမှာလက်နဲ့380ကျောင်းနဲ့ခရဲအမျက်များရရှိပါတယ်ဆိုခိတိမီဒီယာဖော်ပြတဲ့နောက်မှာဟိုဘရက်ကဘောမကြုံဆုံးကဘလောက်ဒီပေါက်ကွဲလဲဆိုရင်သူ့ရဲ့ Telegram Channel မှာအဘတို့ကလည်း ME60 ဓာတ်တွေကိုမဖြည့်ဆည်းခဲ့တော့စစ်သွေးကြွတွေလက်ထဲကိုရောက်နေပါပြီဆိုပြီးတော့ကျွန်တော်တို့အောက်တန်းစားအချောင်းမှာဘောမကြုံဆုံးကသူ့ရဲ့ Telegram Channel မှာဒီနေ့မနေ့ဒီကိုမနေ့ကညတွေမအိမ့်နဲ့မစားနိုင်ဖြစ်ပြီးတော့ကျွန်တော် post တစ်ခုပြီးတစ်ခုတင်ပြီးတော့ရေးနေပါတယ်အဲ့တော့ကျွန်တော်နောက်မှာဘောမအောက်တန်းစားတွေဘလောက်ဒီပေါက်ကွဲလဲဆိုဗီဒီယိုဖိုင်လေးကိုစပြီးတော့ကြည့်လိုက်ရအောင်ဗျာကြောင်မဲမျိုးကတော့ TNL တွေထည့်ရောက်နေတာသိကြနေပြီ။မနေ့ကလေအကောင်အစကတော့ကြောင်မဲမျိုးထဲမှာ TNL တွေဥတဟိုထင်တိုင်းကျဲသွားလာနေပြီဆိုတော့သိကြတယ်။ဒါရှင်းရှင်းလေးပဲ။အခုနောင်ချိုကိုလည်း TNL တွေဝင်နေပြီဆိုတော့သိကြသွားပြီ။ဒါပေမဲ့တမျိုးလုံးကိုသူတို့ရပါပြီလို့ကြေညာဖို့ကြတော့အဲ့မှာရှိတဲ့တက်တွေကကြံနေသေးတယ်။အဲ့ဒါလည်းသိကြတယ်။ကြောင်မဲအစွန်နာက9-1 9-2ဆိုတက်ရှိတယ်။အဲ့9-1တို့ဘာလို့2တို့ TNL တွေဖွဲ့တွေထိုးဆက်ဆက်ဆင်းနေတယ်။ဒီနေ့ဆိုတော့ကျွန်တော်ကဂရိတ်ရောအိုက်ဂုံးကြီးရတာတော့မကြားသေးဘူး။ညတိတော့မကြားသေးဘူး။တိုးတော့ထိုးစစ်ဆင်နေတိုက်နေကြသေးပဲ။ TNL မျိုး TNL ကြောင်းမဲမျိုးရော TNL ကဒါတို့သိမ့်ပိုက်ရရှိပြီလို့ဒါမကြင်ညာအောင်တမဲကြင်ညာလို့နေပါဖြစ်နေပြီ။အခုတော့ဒီစကားပြောတာကြောင်းမဲကိုတို့ရထားပြီဆိုတဲ့ဘောမျိုးနဲ့မျိုးထဲမှာသွားလာအေးစီစီပဲ။သွားလာ။ဆေးရုံတွေပါတော့ဝင်စီးအဲ့လိုပေါ်ဆက်ပြေနေရာပေါ့ရှိရင်ကြောင်းမဲမှာ။ဆိုတော့စစ်တပ်ကဒါကြောင်းမဲမျိုးတွေကဥတို့သွားလာနေတယ်မျိုးမရှိပါနဲ့ TNL ရရှိနေတယ်။နော်။ဆိုတော့နောင်ချိုမျိုးကို TNL တို့ရပါပြီလို့မကြင်ညာအောင်တမဲပဲကျန်တော့လေအဲ့တော့တက်ကရှိသလားဆိုတော့ရှိတယ်တက်နေရတိုက်သလားဆိုတော့တိုက်တယ်ဒါပေမဲ့တကယ်တိုက်ရလားဘလို့တိုက်တာလဲတက်ကခံမဲချရတာလားခံစစ်ပဲပြင်ရတာလားကိုကတော့တိုက်ရတာကိုကတိုက်စစ်ကိုဆင်ရလားဆိုတော့ခံစစ်နဲ့တွားတွေ့ရတယ်အဲ့တော့ဆိုရင်တော့ TNL ကနောင်ချိုကြောင်မဲနှစ်ခုကို TNL ကရှင်းပြစီနင်းထားပြီးပြီဆိုအထိပဲတက်ရောက်တယ်တက်ရောက်တယ်ဗောနော်နာဆာကတော့ဘာမှမထုတ်ပြန်ဘူးဆိုတော့မရီယာလည်းဒီလိုပဲတိုက်နေတယ်မရီယာတော့အဲ့လောက်ဒီမြို့ထဲဒီမဝင်နိုင်ဘူးလို့သိရတယ်မရီယာတိုက်နေဆုံးပဲအခုမိုးကုတ်လည်းအဲ့ဒီတိုင်းပဲမိုးကုတ်မှာဟိုဘက်ကတစ်ဖက်ထုတ်ရတယ်ဆိုချက်ပြေရဲစခန်းကိုမိုးကုတ်ကရပြီမိုးကုတ်အနောက်ဘက်အရှေ့ဘက်တို့ရေကန်ကြီးရှိတာတို့အဲစသဖြင့်ပေါ့ဗျာအဲ့မှာအောင်ချမ်းသာတို့စသဖြင့်ပေါ့မိုးကုတ်မှာရှိတဲ့နေရာတွေတော်များတယ်သူတို့ရပါပြီလို့အဲ TNL ကတချို့နေရာတွေပေါ့ဗျာချက်ပြေတော့ရပြီလို့ TNL ကြီးညာတယ်အခုချိန်မှာခံစစ်ပဲတည်တန်းရှိတယ်ဘာမှလည်းမလုပ်အေးဆိုတော့ဒီဖြည့်တဲ့အကုန်လုံးကိုဦးမြောင်းလိုင်းတို့ကတရောတည်ရလားတော့ကျွန်တော်မသိဘူးတည်တာပေါ့တည်တည်အောက်ချဲလူတွေကဦးမြောင်းလိုင်းကိုအပြည့်ဝအောင်တင်ပြရဲ့လားဆိုတော့မေကုန်ကျွန်တော်မှလည်းရှိတာအောက်ချဲလူတွေကဦးမြောင်းလိုင်းကိုတိုက်ရိုက်တေချာတင်ပြကြရလားတေချာအချက်လည်းအခုမထွေးမချက်ရေရဲဝံတင်ပြကြရလားဆိုတော့မေကွန်โอเคအဲ့မေကွန်ပြီးရင်ရေရဲဝံတင်ပြပါလေနဲ့ဦးမြောင်းလိုင်းကိုယ်တိုင်ကမချားခြင်းဘူးဆိုပြီးတော့ပဲညင်းပယ်နေရလားဒါမှမဟုတ်ဦးမြောင်းလိုင်းရဲ့အခြေအနေကိုဦးမြောင်းလိုင်းရဲ့စိတ်အခြေအနေမျက်နှာအခြေအနေကြည့်ပြီးတော့အောက်ကလူတွေကတင်ဖို့အခြေအနေရှိုးနေရလားဘာကြီးလုပ်နေကြရလဲတော့ကျွန်တော်မသိဘူးတေချာတာကတော့သူတို့ကခုချိန်ထိတော့ထိုးစစ်ပြန်မစင်နိုင်ပဲနဲ့ခံစစ်နေကြီးပဲခံနေရတာကိုခံမဲခံနေရဆိုတော့ဒါအကြီးချင်းအဖြစ်တော့ဟိုနာဆာကကခန်းစစ်ဘလောက်ကောင်းလဲဆိုတော့ကိုကိုစမ်းနေရတာတော့ကျွန်တော်ကိုကြီးဦးကြီးတော့စိတ်မပူဘူးဆိုတဲ့အိမ်ပဲတက်ရောက်တာဒါရှင်းရှင်းလေးပဲကျွန်တော်ကစိတ်မပူပါဘူးပြည်သူစိတ်ပူတယ်ကျွန်တော်စိတ်မပူပါဘူးဘာလို့ဆိုတော့ဘာလို့စိတ်ပူကြလို့လဲကျွန်တော်ကအုပ်ချုပ်သူမဟုတ်တာဘာစိတ်ပူကြလို့လဲနော်ပြည်သူတို့ကတော့စိတ်ပူမှာပေါ့ဒါသူ့စိတ်ပူပိုင်ခွင့်တဲမှာရှိနေတာဟုတ်ဗျာနော်စစ်တပ်ကတို့ကယုံကြည်ထားတာဟုတ်နော်စစ်တပ်ကတို့ကယုံကြည်ထားတယ်မျှော်လင့်ထားတယ်စစ်တပ်လုံနိုင်မယ်လို့ထင်ထားတဲ့လူတွေကတော့စိတ်ပူကြမှာပေါ့ကျွန်တော်ကတော့စိတ်မပူပါဘူးဘာလို့ဆိုတော့ကျွန်တော်ကပြည်သူတွေကပြည်သူတွေရဲ့စိတ်ပူတဲ့အတားကိုနားထောင်ပြီးတော့ဒါတော့ဒီလိုဖြစ်နေတယ်ဒါပဲ
ကျွန်တော်ပြောသတင်းထုတ်ပြန်ရေးအပိုင်းသတင်းထုတ်တဲ့အပိုင်းကတက်တက်လက်လက်မြန်မြန်ဆန်ဆန်မရှိသေးရတော့ခင်ဗျာကျွန်တော်ပုံမှန်လင်းပြောမယ်အဲ့ကောလာဟလာကြောင့်ပဲလူတွေကအော့အတောင်းနေဖြစ်မယ်အဲ့အော့အတောင်းနေဖြစ်တာကိုမထိနိုင်ရင်တိုင်းပြည်ကခေါင်းဆောင်မှာယာရုပဲပြုတ်တယ်ဟာရှင်းရှင်းလေးပြောပြီအကုန်လုံးခုနကိုပါခုတ်ထိုင်ကမှလှုပ်သွားတယ်အဲ့ကိုရိုက်နေကိုကံပဲတခြားမင်းတော့ဟိုဘန်ဒုကဘာကြောက်ပြပူတင်းလာရင်တဲ့အောက်ကိုဆင်းချင်းနေလှမ်းရှိုးရတယ်တဲ့ဘာလို့ဆိုဘာတွေဖြစ်ကုန်လဲမသိဘူးပူတင်းလာရင်အဲ့တော့ကိုယ်တည်းကိုထိုင်ကုန်မပူသေးဘူးထင်ရင်တော့ရတယ်နေစိတ်ဆိုးနေကျွန်တော်တော့မပြောဘူးဦးမြအောင်လိုင်းလဲဘာကွက်တွေဘာကွက်တွေပေါ်နေရတော့မသိဘူးအခုလက်ရှိအခြေအနေမှာကျွန်တော်တို့အဲကျွန်တော်တို့ရဲ့ဒီစခန်းလေးအများကြီးเนาะတက်မလို့စခန်းလေးအများကြီးဆုံးရှုံးနေရပြီအဲစစ်ကူကလည်းပုံမလောက်ဖြစ်တယ်အတိတ်ပဲကပါလဲဆိုလို့ရှိရင်တော့ဒီဖျားတကာเนาะဖျားတကာကြီးလို့ပြောတယ်ဦးမင်းအွန်လိုင်းเนี่ยဒီဘူဂျုတ်တတိုက်ဒီစည်ရေးစစ်ရမှာအခုချိန်မှာဘာရည်ချင်းမှကျွန်တော်တို့ဟာအခုချိန်ကြာတာမတွေ့ရဘူးစမ်းမြောက်မှာလဲအခု1 3 minutes ကြောင်းရဲ့ daily ဆိုပြီးဦးမင်းအွန်လိုင်းရဲ့ဒါပုံရင်ပြောသူ့ရဲ့ညံဖြင်းမှုပါပဲเนาะသူ့ရဲ့ညံဖြင်းသူဘယ်အချိန်ထိစောင့်မလဲရန်သူကိုလက်ဦးမှုမယူထားတမျှကာလပတ်လုံးမှာတော့ကိုယ်စခန်းကမကြဘူးဆိုတာတနေ့မဟုတ်တနေ့တော့ကြမှာပဲအဲ့ဒါကိုမျက်လုံးမှိတ်ပြီးအားပေးထောက်ခံနေတဲ့ပုံကူများကိုလည်းပြောချင်တယ်အခုစခန်းနေ3ရက်တည်းမှာ25ခုဆိုတာແນ່ເດສະຄັນຈີສະຄັນທີ25ຄູສູດາເນາະອາຕະຕົກໂຊຜູ້ກ້ອງມາຊັບຜູ້ກ້ອງມາຕະຕົກໂຊຜູ້ກ້ອງແລະອປຽນໂຕຕະຄາຄັນແລະຕະຄາແລະຫັ້ນຈົນບໍ່ຈົນເຈົ້າກໍບໍ່ດູກໍເພິພິບໍ່ເນາະກໍບໍ່ຕິຕະຄາແລະຈົນຈ້າສະກາແລະຈົນຈົນລ້ານນີ້ມາຈ້າທູ້ຢູ່ແລະຈ້າທູ້ຢູ່ແລະຄັນມາຕູບະລောက်ບໍ່ແກ່ກໍຕົມແບກໍກໍຕົມມາສາກໍມາຕິບໍ່ຕິຈ້າສະກາຍແລະເຊມາຊົ່ວຍຕະຄາແລະຊົ່ວຄັນແລະຫນ້າຄາຊົ່ວມາຄັນດາຈ້າລະມາສະກາແລະຈົນສະກາບໍ່ເນາະລ້ານບີ້ຈ້າທູ້ແລະສະກາແລະຈົນအဲ့တော့ပထမတစ်ခါတစ်တုံညာနှစ်ခွန်မှာကိုကခံခဲ့ရပြီးသားလေ။နော်တစ်တုံညာနှစ်ခွန်တစ်မှာခံခဲ့ရပြီ။အခုနှစ်မှာအခက်အခဲခံရတယ်ဆိုတာကတော့ဒါခင်ဗျားတို့ရဲ့ဒီခေါင်းဆောင်ကြီးကလုံးဝအရေးချင်းမရှိပါဘူး။နော်လုံးဝအသင်းသလုံးအဖြစ်လက်စစ်သားအသင်းသလုံးမဟုတ်စီးပွားရေးအသင်းသလုံးဖြစ်နေတယ်။တပ်စခန်းတွေမှာနေရာချထားပြီးတော့ရန်သူလာပြုတ်သမျှဟာလားတောင်ဝဆန်းလိုက်ညောက်ကဆန်းလိုက်နေတယ်။အဲ့ဒါဘာနဲ့လားတဲ့တူလဲဆိုတော့ဒီမုတ်ဆိုးမတရားကိုရက်ကွက်ထဲကနော်ကာလာသားတွေကဟိုတောင်ဝဆန်မြောက်ကဆန်ဆိုတဲ့ပုံစံမင်းအောင်စစ်ကွက်တက်ကိုပြောနေတာမြန်မာဒီမြန်မာကမြန်မာတက်မှာစစ်စခန်းနေအဲ့ပုံစံမျိုးဖြစ်နေနော်မုတ်ဆိုးမတရားဆိုတဲ့ခါကြတော့ဗျာယောက်ျားလည်းမရှိဘူးဟုတ်လားအဲ့တော့မောင်ကြီးလင်ဖြစ်လင်ကစားလင်မရှိတော့မရသည်မတင့်တယ်ဘူးဆိုတဲ့ပုံစံတိုင်းပေါ့ဗျာနော်အဲ့တော့ဘာကြောင့်လဲဆိုလို့ရှိရင်တွေ့သမျှယောက်ျားလေးတွေကနော်ဒီမျက်စိတောက်ထောက်ကြည့်ပြီးတော့ဟုတ်လားဆန်းနေတဲ့ပုံစံမျိုးဖြစ်နေတာပါအဲ့လိုမျိုးပဲကျွန်တော်တို့မြမတက်တော်ရဲ့စစ်စခန်းတွေကလည်းနော်မုတ်ဆိုးမတယောက်ကိုနော်ဟိုလေမရှိတဲ့မယားတယောက်အမျိုးသမီးတယောက်ကိုနော်ကာလာသားတွေဝိုင်းပြီးတော့မျက်ဆောင်ထိုးနေတဲ့ပုံစံမျိုးဖြစ်နေရှားစရာလည်းမရှိဘူးကလာဆန်းလိုက်ဒီကလာဆန်းလိုက်မဆုံးပါလေပုံမှန်ကကြာလာတဲ့အခါမှာနော်အဲသူလည်းအတွင်းနဲ့အသားနဲ့ပဲလေနော်အဲ့တော့ပါသွားတာတော့ဘာတက်နိုင်ပါလဲဟုတ်လားအဲ့တော့အဲ့ဒီပုံစံမျိုးတွေဖြစ်နေပါလေနော်အခုမြမတက်စခန်းများချိန်နေသည်ဘယ်ကြမလားမကြမလားမမေးနဲ့ဘယ်တော့ကြမလဲဆိုတာမေးရမယ်မေးခွန်းပဲရှိတော့တယ်ဟာနော်နိုင်မလားလို့မေးစရာမဟုတ်ဘူးဘယ်တော့ကြမလဲဆိုမေးခွန်းဘာကြောင့်လဲအချိန်လုံးခံစစ်နဲ့ခံစစ်ဘယ်အွန်လိုင်းအနေနဲ့ကဘာကိုကာကွယ်နေရလဲနိုင်ငံကိုကာကွယ်နေရလားပြည်သူကိုကာကွယ်နေရလားဒါမှမဟုတ်လို့ရှိရင်လည်းမိမိရဲ့ဘိုးဘောက်ဖြစ်တယ်မိမိရဲ့ထိုင်ကုန်ကာကွယ်နေရလားမိမိစီးပွားရေးကာကွယ်နေရလားသိချာတာဗောကဲတော့ကျွန်တော်တို့ဘောမအောက်တန်းစန်းတရားကိုလိုင်းမောက်တက်ပြီးတော့လောင်နေတဲ့ဟာလေးကိုကျွန်တော်ကြားထဲမှာဖြတ်မပြောဘူးဆိုတော့ကျွန်တော်ရှေ့မှာ intro မှာသတင်းတွေပြောထားမှာတော်တော်လေးစကကြောတွေရှိတာလို့တချို့မောင်မားတွေကလည်းကျွန်တော်စကားတွေများပြောရင်မကြိုက်ပါဘူးဒါမှလည်းကျွန်တော်ဘက်ကသူများဗီဒီယိုဖိုင်တွေပဲတည်တက်လုပ်ပြီးတော့တင်ပေးလို့မရပါဘူး။ဘာလို့ဆိုတော့ကျွန်တော်ဘက်က reaction လုပ်တယ်ဆိုတော့ဂျားရီရဲ့စကားတွေဝင်ပြောမှာ YouTube ကသူ့ရဲ့စီမီစီကနေညီတာမလုပ်ပါဘူး။အဲ့တော့ကျွန်တော်မောင်မားတွေနားလိုက်ပြီးပါလို့ကျွန်တော်ပြောချင်တယ်။အဲ့တော့ဘောမအောက်တန်းစားတွေကိုကြားထဲတိုင်းပဲရှေ့မှာကျွန်တော်တော်တော်လေးကို1027တို့အပိုင်းဒုတိယ line မှာအလူးလောက်ခံနေရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မရောက်လောင်တော်တော်လေးကိုစိတ်ကုန်နေပြီးကျွန်တော်မျိုးမျိုးဆိုရင်ကျွန်တော်ကယုံကြည်မှုတော့မရှိတော့စိတ်လည်းမပူပါဘူးကျွန်တော်ကိစ္စမဟုတ်ဘူးခံရမှာတို့ခံရမှာပါဆိုပြီးတော့ကျွန်တော်နောက်မှာကိုပိုးလေးနဲ့ကျွန်တော်ကိုကဲကဲလို့ကျွန်တော်ဒီနားလေး credit ပေးပါတယ်တို့ရဲ့ကျွန်တော် video file ကိုစပြီးတော့ကြည့်လိုက်ရအောင်ဗျာဟုတ်တယ်ခံရမှာကိစ္စတမ်းမှန်တယ်ကိစ္စတမ်းမှန်တယ်ကိုကဲကဲဒီရမှာဟုတ်တယ်ခံရမှာကိစ္စဒီရမှာတမ်းမှန်တယ်ကိစ္စဒီရမှာတမ်းမှန်တယ်ကိစ္စတတိယမိဘုတ်တန္တရဏံကိစ္စတတိယမိဓမ္မန္တရဏံကိစ္စတတိယမိသံဃာတရဏံကိစ္စဒီကလူနဲ့ပမာတော်အလုံးကျမ်းမှာဆန်းတာရောက်လေဒိဗ္ဗအနေခသိမ့်မှာတွန်းလို့ရပါတယ်စီးပွားရည်လာတိုးတက်ကြအလုံးစိန်ကအေးချမ်းကြကိုစိတ်နှစ်ပြားရေးရတယ်
chan ma cha ba do mitta swa ka ba no e chan cha ba e chan cha ba si e a ba da nga ta ta na thi no nga lu shin no a si yong thi no a ta pinya shin nga a si yong thi no nga yan du ba kwa dai nong dai nong sia yi ka sia yi wa pha ma pinya shin nga si yong wa ugra yi u te le yaung ni sia yi ha ba le chao pyo na ဟာတာပညာရှင်များအစီယုံဥက္ကရာအေးဆရာကြီးကျွန်တော်သိတယ်ဟိုဆရာကြီးကဟာတာလူရှင်နေဆိုကျွန်တော်လည်းဟာတာလေးနှောပြီးတော့ပြောတာဆရာကြီးဟာတာနှောတာပဲဒါတွေမိုးလျာကဲဒီနေ့ဒါကျမ်းပါပါချမ်းသာပါလေယာနှလုံးစိတ်ဝင်အေးကျမ်းပါတယ်ကျော်ရွှင်ကျမ်းပါပါလေဟုတ်ဟုတ်ဆရာကြီးဟိုကလေဟိုကျွန်တော်သိကျင်တာဆရာကြီးတင်ထားတယ်လေဟိုကလိုင်းဘောတင်ထားတယ်လေဘာလဲငါလူမျိုးငါပါတာငါတော်လားထိရင်ငါရန်သူပဲအေးအဲ့လိုဆရာကြီးရှိကျွန်တော်အားကိုးကြီးနေလားဆရာကြီးဘာလို့အာကိုတကြီးလဲလားဆိုတော့ဟိုဆရာကြီးကလေဒီမင်းအွန်လိုင်းတို့ကြည့်ကြည့်လားလို့နေပဲဘယ်လိုပြောမလဲဆိုတော့အဲရင်းနှီးနေတာလေဟုတ်လားလေပြောမလဲပါဆရာကြီးအခုလေကျွန်တော်တို့ဒီဘကိုးကဒီနိုင်ငံတော်အစ်စ်တန်ခါနာကဆရာတော်ဘာလဲအဲတိတယ်လေဟိုပရိယတိသာသနာကဆာရှဆရာတော်ကြီးတကယ်တော့ဟိုတလောကပြန်လောမူပါလေဟိုအဲဘေးကောင်းလေးလေဟိုကောင်စစ်ခွေးတွေပြစ်လိုက်တာအေးစစ်ခွေးတွေလေအားကြောင့်ကျွန်တော်လားအဲအခုလေဟိုကမြင်းညံကဆရာတော်တဘာလဲဟုတ်လားအဲစစ်ခွေးတွေပဲပြစ်တာလေဆရာကြီးရဲ့ဟုတ်လားအားကြောင့်ဆရာကြီးပြောတယ်ဗျငါလူမျိုးငါဘာသာငါသာသနာကိုထိငါယဉ်သူပဲဆိုလို့ဒါဆရာကြီးကိုအာကိုတကြီးနဲ့အဲဆရာကြီးရဲ့အဖေနဲ့အဖေကိုပြောပေးပါအောင်ဆရာကြီးရဲ့ကျွန်တော်လာတာအားကြောင့်အေးလေငါဘာပြောထားလို့လဲဩငါလူမျိုးငါဘာသာငါတနောက်ကြည့်ငါရန်သူလေဆရာကြီးရေးထားတာလေဆရာကြီးရဲ့အေးလေအဲ့ဒါမင်းစာမတတ်ဘူးလားဟလာငါကျွန်တော်တတ်တယ်လေဆရာကြီးရဲ့အေးမင်းစာမတတ်ဘူးလားဆရာကြီးတော့သုံးနှံ့အောင်လို့လားဆရာကြီးရဲ့ဆရာသုံးနှံ့အောင်မအောင်အေးသုံးနှံ့အောင်မအောင်ငါရေးထားတာဘာရေးထားတာသိရလားအေးလေငါလူမျိုးငါဘာသာငါသာသနာကိုထိငါရန်သူလေဆရာကြီးရေးထားတယ်လေအေးရေးထားတယ်လေငါလူမျိုးငါဘာသာငါသာသနာကိုထိငါရန်သူပဲရေးထားတယ်လေအေးလေအဲ့ထဲမှာငါဖုံးကြီးလို့ပါလို့လားအော်အဲ့တော့ပေါင်းလို့ဆိုင်ပြက်ခံတာဖုံးကြီးနေပြက်ခံတာငါနဲ့ပါဆိုင်လို့ဟဲ့ငါနဲ့ပါဆိုင်လို့လေဟဲ့ငါနဲ့ပါဆိုင်လို့လေညာကျတော့ကျွန်တော်တို့ဒါလေးကတော့ကျွန်တော်ကိုပိုးလေးနဲ့ကိုကိုကဲနဲ့ကျွန်တော်တို့ဟိုဘက်ကလူယုံမှာအောက်တန်းသားကျွန်တော်တို့ဘုံမှာဒိန်းတော်ကိုကျွန်တော်တို့တဲကိုဆော်ထားတဲ့ဗီဒီယိုဖိုင်လေးနဲ့ပဲကျွန်တော်အဆုံးသတ်လိုက်ဆိုတော့ဗီဒီယိုဖိုင်တင်နေရှင်ကျွန်တော်လေးကနောက်ကျသွားပါတယ်ကျွန်တော်ဘက်ကအနှွှင်းညွှန်းကျွန်တော်တောင်းပါပါတယ်မနက်ကသွားစရာလေးရှိတာနဲ့အဲ့တော့ဘယ်ချိန်မဲတင်နေကျွန်တော်ဘလို့တွေပဲတင်နေအမြဲတမ်းကြည့်ရှုအားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ